အချစ်နဲ့တက်ပြီးတော့ပျော်တလူလူတော့ရှိပါရဲ့ဟုတ်ဟုတ်ပျော်အောင်ထားပေးနိုင်အောင်ဆိုလို့လို့ရှင်ရှင်အဓိကပေါ့နော်အချစ်နဲ့ပတ်သက်ပြီးကိုယ့်ကိုပျော်ပျော်အောင်ထားနိုင်တာမဟုတ်ဘူးနော်ကိုကကိုကိုပျော်အောင်ထားနိုင်မယ်လူကိုကိုကချစ်ရမှာဟိုရွေးချယ်ရမှာပေါ့နော်ဟိုနှလုံးသားကြီးကဟိုချစ်နေပေမဲ့လေကိုကိုစိတ်ဒုက္ခပေးနေရဲ့လူတယောက်ကိုသွားကြိုက်တယ်ဆိုတာအလကားပဲကိုကိုချစ်မှာသူများကိုချစ်လို့ရမှာအဲ့တော့ကိုကိုအရင်ချစ်မှာကိုဘယ်လိုမျိုးအချစ်ခံခြင်းလဲမှာမူတည်ပြီးတော့ तू ကလည်းကိုကိုချစ်မှာကိုတန်မှုထားမှာ तू ကလည်းတန်မှုထားမှာမိစ္ဆာနေအဲ့လိုမြင်တယ်အဲ့တော့နောက်ပိုင်းမိစ္ဆာနေကိုချစ်တယ်အောင်ပူကြိုးစားရဲကိုအလုပ်ပူကြိုးစားရဲဟိုကိုကကိုပျော့ပျော့ရွှင်ပူနေရဲအဲ့ချိန်ကျတော့အရာတိုင်းကပျော့ရွှင်လာရဲတာရလာအချစ်မှမဟုတ်မိစ္ဆာနေတငယ်ချင်းတွေအားစားမိသားစုပိုင်းအားစားအကုန်လုံးဒုက္ခလည်းမမြင်တော့ဘူးပေါ့နော်ပူပြီးတော့အဲ့လိုမျိုးနေတက်လာရဲပေါ့နော်အဓိကဟိုသူပျော့အောင်ထားမှာကိုကပျော့ရမယ်ဆိုတာမဟုတ်ဘူး तू ပျော့အောင်မထားရင်ဘာပါ့မယ်ပျော့အောင်ထားတက်တာဟုတ်တယ်လေ तू ကိုကလည်းသူပျော့အောင်ထားပေးမယ် तू ကစိတ်ညစ်အောင်လာမလို့ကိုလည်းစိတ်ညစ်အောင်မလုပ်ဘူးအဲ့လိုမျိုးပေါ့နော်အဲ့တော့ဟိုနောက်ပိုင်းကတော့မိဆက်နေကအချစ်ကိုအမ်ကိုကိုပို့ချစ်ချင်းနဲ့ပဲပို့ချစ်တယ်ဟုတ်ချင်းနဲ့ပတ်တယ်တတိယအဲတတိယမခဲသေးဘူးတတိယမခဲသေးပါဟုတ်ဟိုမိစံရချစ်တော့ချစ်တယ်ဘာမှမလဲဘယ်ယာမှအဲ့လိုမမြဲဘူးလို့ခံယူထားရတဲ့အတွက်ဟိုဘယ်ယာမဆိုဖြစ်သွားတဲ့နေအတွက်မိစံကဟိုလေဟိုလင်မယားဖြစ်သွားတဲ့လူတွေယာမှဟိုဒါအဆင်မပြေရင်အိမ်အောင်ရေးဆိုတာကွဲနိုင်တာပဲအဲ့တော့မိစံနေဘာမှဒီလူတယောက်ကကိုယ့်နာမှာအမြဲရှိနေမှာလို့လဲဟိုမခံယူထားရတဲ့အတွက်အချစ်နဲ့ပတ်သက်ပြီးတော့အဲ့လိုဆုံးဆုံးအသေးရလဲကွဲခဲ့ဘူးရတဲ့အတွက်တခါအဲ့လိုမျိုးဇူးမမိုက်ဒီမိစံမချစ်တော့ဘယ်တော့မှဟိုအမြဲမျှော်လင့်ထားရဘယ်ယာမဆိုဘယ်ယာကိုခုမိစံတို့တချင်းဆိုရဲကိုပြိတ္တတွေလက်ခံနေဆိုတာလေတော့အချိန်မှာပျောက်ပျောက်သွားမှာပဲပျောက်မှာပဲဒါကတော့ဟိုလူဆိုတာအတက်အနှိမ့်မြင့်တက်ကြပါတော့အဲ့ဘေးကမမြဲဘူးခံယူထားရတဲ့အတွက်မိစံနေအဲ့ဟာနဲ့ပတ်သက်ပြီးတော့တိတ်ပြီးတော့ဟိုချစ်တော့ချစ်တယ်ဒါပေမဲ့အရင်ကြီးလေဟိုတဆုံးထိအဲ့လိုငငယ်တော့လို့တော့မချစ်တော့ဘူးပေါ့ဟုတ်ပါအားကြပါရဲ့အမှန်တိုင်းဒါအမှန်တိုင်းပြောပါမင်းကလေးတိုင်းအားမကြလူအားမကြဘူးဆိုရင်ဒါမှားတယ်အားကြရဲ့အားကြရဲ့ဆိုပေမဲ့လေသူ့မှာရှိရဲ့ဟာနဲ့ကို့မှာရှိရဲ့ကိုကလည်းသူ့လိုဖြစ်ချင်မှဖြစ်မှာပေါ့ကိုချက်လိုက်တဲ့လူကလည်းဒီလိုမျိုးရိုတက်ချင်မှလည်းရိုတက်မယ်မရိုတက်တာကြီးကိုလည်းဟိုသွားပြီးတော့အပြစ်တင်လို့လည်းမရအောင်ဒါပေမဲ့လူတယောက်ကချစ်ပြီးတန်မိုးထားပြီးဆိုရင်တော့ဟိုကိုချစ်သူပျော်တဲ့ဟာမျိုးလုတ်ပေးချင်မှပဲသူကလည်းရိုတာအော်တိုနောက်ကနေပါလိုက်မယ်ပေါ့နော်အဲ့တော့အခုလောစရာမဆက်နေရအောင်အဲ့လောက်ကြီးထီတော့အဆင်မရောက်သေးပါဘူးဟိုရောက်ချင်မှလည်းရောက်မယ်ပေါ့နော်ဘာမှမသိအဲ့ဘာမှမင်းနေရာလည်းမသိအောင်ပြန်တော့မယ်တတာဟုတ်ရှင်းမေးပါနီးရှက်နေပြီဟုတ်ဘယ်တဲ့ပုံပြောနေတာဘယ်တဲ့ပုံ哦အဲ့ဒါတကယ်တော့ music video ရိုက်နေတာဟုတ်တယ်အဲ့ music video ရိုက်တာဘယ်ဟိုတိတာလို့ထင်တာမင်းဆိုင်အမှ hashtag နဲ့ရေးထားအဲ့ဒါဘာမှမဟုတ်ပါဘူး music video နဲ့မင်းသားပါမင်းဆိုင်လည်းဘာမှမဆိုင်ပါဘူးဟုတ်ကဲ့ရှင်ဟုတ်ကျေးဇူးတင်ပါတယ်ဟုတ်